မင်္ဂလာပါရှင် VOA TV Magazine စီစဉ်ကနေကြိုဆိုပါရစေ2016ခုနှစ်ဧပြီလ2ရက်စနေနေ့ VOA TV Magazine စီစဉ်ကို Washington DC ကနေပြီးတော့ထုတ်လွှင့်ပေးနေပါပြီရှင်ဒီကနေ့တင်ဆက်ပေးမယ့်စီစဉ်တွေမှာတော့ဒီသတင်းပတ်အတွင်းအမေရိကန်ပြည်ထောင်စုမှာနျူကလ িয়ার ဘေကင်းလုံခြုံရေးဆိုင်ရာညီလာခံကိုအင်ရှင်ဖြစ်လက်ခံကျင်းပနေပြီးကမ္ဘာနိုင်ငံခေါင်းဆောင်တွေတက်ရောက်ဆွေးနွေးနေကြပါတယ်မြောက်ကိုရီးယားရဲ့နျူကလ িয়ার ဆိုင်ရာချိန်ချောက်မှုပိုတိုးလာနေတဲ့ကိစ္စကိုကမ္ဘာခေါင်းဆောင်တွေညီလာခံမှအဓိကဆွေးနွေးကြတာပါတခါဒီမြန်မာနိုင်ငံမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အဖြစ်ထားရှိမဲ့ဥပဒေချက်တရက်ကိုအမျိုးသားလွှတ်တော်မှကြာသပတေးနေ့တုန်းကတင်သွင်းခဲ့ပါတယ်ဒီလိုမျိုးတစ်ပတ်အတွင်းသတင်းတွေအပြင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသစ်ဒေါက်တာဝင်းမြတ်အေးရဲ့ရှေ့လုပ်ငန်းစဉ်တွေအပေါ်မျှော်မှန်းချက်တွေအကြောင်းကိုရှုစားရဖို့ရှိပါတယ်ရှင်အဲ့တော့အာဂိလိုက်စားမှုကင်းရှင်းဖို့ကတော့ကျွန်တော်တို့သိကြတယ်မဖြစ်မနေလုပ်မယ်ဒါကကျွန်တော်ရဲ့နံပါတ်1ပဲနံပါတ်2ကလည်းခုနကပြောလို့စွမ်းဆောင်ရည်မြင့်မာမယ်ပေါ့နော်ပြည်ထောင်စုဝန်ကြီးသစ်ဒေါက်တာဝင်းမြတ်အေးနဲ့တွေ့ဆုံပြီးမြန်ကန်အပြင်အပတ်စဉ်ထုတ်လွှင့်နေကြမချင်းမွေအင်္ဂလိပ်စာအစီအစဉ်နဲ့လူပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတက်တက်အောင်သတင်းလောအစီအစဉ်တွေကိုထုတ်လွှင့်ပေးတော့မှာပါခင်ဗျာအမေရိကန်ပြည်ထောင်စုမှာအင်ရှင်အဖြစ်လက်ခံကျင်းပခဲ့တဲ့ကမ္ဘာခေါင်းဆောင်တွေတက်ရောက်တဲ့နျူကလ িয়ার ဘေးကင်းလုံခြုံရေးထိပ်သီးညီလာခံမှာမြောက်ကိုရီးယားကနျူကလ িয়ার လက်နက်တွေထုတ်လုပ်နေတာချင်းချောက်နေတာတွေနဲ့ပတ်သက်လို့အဓိကအာရုံစိုက်ဆွေးနွေးခဲ့ကြပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အဖြစ်ထားရှိမဲ့ဥပဒေကြမ်းတရက်အမျိုးသားလွှတ်တော်မှာမနေ့ကကန့်ကွက်ပဲမရှိအတည်ပြုလိုက်ပါတယ်။မြန်မာအီဒီဂျီထိုင်းနိုင်ငံမှာစိုးစိုးဝါးမိုးကောင်ကြီးရှားတဲ့အခြေအနေကြောင့်စပားဆိုင်တောင်သူတွေစိုက်ပျိုးရေးအလုံးလောက်မရပဲဖြစ်နေပြီးဒီအခြေအနေကြောင့်လေယာဆိုင်ပြူတာတွေမလုပ်ကြဘူးအစိုးရကညွှန်ကြားထားပါတယ်ဒီလိုတပတ်အတွင်းသတင်းတချို့ကိုကိုအောင်ကတင်ပြပါလိမ့်မယ်ခင်ဗျာဒီသတင်းမှတ်တွင်အမေရိကန်ပြည်ထောင်စုကအင်ရှင်ဖြစ်လက်ခံကျင်းပပြီးကမ္ဘာခေါင်းဆောင်တွေတက်ရောက်တဲ့နျူကလ িয়ার ဘေးကင်းလုံခြုံရေးထိပ်သီးညီလာခံမှာမြောက်ကိုရီးယားကနျူကလ িয়ার လက်နက်တွေထုတ်လုပ်နေတာချင်းကြောက်နေတာတွေနဲ့ပတ်သက်ပြီးအဓိကအာရုံစိုက်ဆွေးနွေးခဲ့ပါတယ်မနေ့ကပဲမြောက်ကိုရီးယားကပယ်ရင်ဒုံကြီးလို့ယူဆတဲ့ဒုံကြီးတစ်စင်းကိုဂျပန်ပင်လယ်နဲ့ပြစ်လွှတ်တာကြောင့်တောင်ကိုရီးယားနောက်ဒီတောင်ကိုရီးယားမဟာမိတ်အနောက်နိုင်ငံတွေနဲ့မြောက်ကိုရီးယားကြားမှာတင်းမာမှုတွေပိုတိုးလာပါတယ်မြောက်ကိုရီးယားကဒုံကြီးမပြစ်လွှတ်ခင်မှာပဲသမ္မတအိုဘားမားကတောင်ကိုရီးယားနဲ့ဂျပန်ခေါင်းဆောင်တွေနဲ့တွေ့ဆုံပြီးကိုရီးယားကျွမ်းကျင်နျူကလ িয়ার ကိမဲ့ဆုံးဖြစ်ရေးတညီတညွတ်ထဲလှုပ်သွားဖို့ကိစ္စဆွေးနွေးခဲ့ကြပါတယ်။ကြာသပတေးနေ့ညပိုင်းတုန်းကတော့ညီလာခံတက်ရောက်နေတဲ့ကမ္ဘာခေါင်းဆောင်50ကိုသမ္မတအိုဘားမားကညစာစားပွဲနဲ့တည်ခင်းအခမ်းအနားပါတယ်ခင်ဗျာ။မြန်မာဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်ထားရှိမဲ့ဥပဒေကြမ်းတရက်ကိုအမျိုးသားလွှတ်တော်မှမနေ့ကကန့်ကွက်မဲမရှိအတည်ပြုလိုက်ပါတယ်။ဥပဒေဟာဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်လှုပ်ဆောင်မှုရှိတယ်ဆိုပြီးကန့်ကွက်မှုတွေရှိနေတဲ့ကြားကပဲအများစုမဲနဲ့အမျိုးသားလွှတ်တော်မှအတည်ပြုလိုက်တာပါ။ဥပဒေရဲ့ရည်ရွယ်ချက်တွေအဖြစ်ပါတီစုံဒီမိုကရေစီစနစ်ထွန်းကားရေးဈေးကွက်စီးပွားရေးစနစ်ပြည်ပြင်ရေးဖက်ဒရယ်ပြည်ထောင်စုနိုင်ငံတည်ဆောက်ရေးပြည်ထောင်စုငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့အတွက်အကြံဉာဏ်ပေးဖို့လှုပ်ဆောင်တာဖြစ်ကြောင်းဖော်ပြထားပါတယ်ခင်ဗျာ။မြန်မာအင်ဒီဂျင်ထိုင်းနိုင်ငံမှာဆိုးဆိုးရွားရွားမိုးကောင်ရေရှားတဲ့အခြေအနေကြောင့်စပားဆိုင်တောင်သူတွေစိုက်ပျိုးရေးအလုံးလောက်မရကြဘဲဖြစ်နေပြီးဒီအခြေအနေကြောင့်လေယာစိုက်ပျိုးရာတွေမလုပ်ကြဘို့အစိုးရကလည်းညွှန်ကြားထားပါတယ်။ဒါပေမဲ့လည်းအခုလိုအစိုးရကပြောထားတဲ့အတိုင်းအောင်မြေအောက်ရေကိုသုံးပြီးလေယာစိုက်ပျိုးဖို့ကြိုးစားကြသူတွေလည်းရှိပါတယ်။ရေနည်းနည်းသုံးပြီးတော့အချိန်တိုတိုအတွင်းသီးနှံတချို့စိုက်ပျိုးနိုင်ဖို့တောင်သူတချို့ကကြိုးစားကြပေမဲ့ရေမလုံလောက်တာနဲ့ပိုးကြတာတွေကြောင့်အောင်မြင်မြင်မစိုက်ပျိုးနိုင်ကြဘူးလို့လေသမားတွေကပြောပါတယ်မြန်မာနိုင်ငံပါဝင်တဲ့အရှိတောင်အရှဒေသကလူသန်းပေါင်းများစွာဟာဒေသတွေမှာနှစ်ပေါင်း20ကျော်ကာလအတွင်းအစိုးရဆုံးမိုးခေါင်ရေရှားမှုကြောင့်လာအိုထိုင်းကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတွေကစံစဘာစိုက်ပျိုးမှုတွေမှာအရေးပါလာတဲ့မဲခေါင်မြည်ရေခန့်ချောက်လာတာနဲ့ကြုံနေရတာပါဒီအခြေအနေတွေကြောင့်ထိုင်းနိုင်ငံရဲ့စိုက်ပျိုးရေးကဏ္ဍဆိုးဆိုးရွားရွားထိခိုက်နေရပြီးအထူးသဖြင့်စပားစိုက်ပျိုးမှုကဆိုရင်ပြီးခဲ့တဲ့နှစ်အတွင်း14ရာခိုင်နှုန်းအထိကျဆင်းခဲ့ပါတယ်ခင်ဗျာအိန္ဒိယနိုင်ငံအရှေ့ခြမ်းကလကတာမြို့မှာဆောက်လုပ်ဆဲဂုံးကျော်တရားတစင်းကြာသပတေးနေ့ကပြိုကျတာကြောင့်လူ23ယောက်ထဲမှနေသေဆုံးပြီး80ကျော်ဒဏ်ရာရသွားတဲ့ဖြစ်ရပ်နဲ့ပတ်သက်လို့တရားတည်ဆောက်နေတဲ့ကုမ္ပဏီရဲ့အရာရှိ5ဦးကိုဖမ်းဆီးလိုက်တယ်လို့အိန္ဒိယရဲတပ်ဖွဲ့ကပြောပါတယ်အခုလိုလူသေဆုံးမှုနဲ့ပတ်သက်လို့ဆောက်လုပ်ရေးလုပ်ငန်းမှာတာဝန်ရှိကြောင်းဆွေးကျင်းတဲ့အမှုဖွင့်ထားတယ်လို့ရဲကဒီကနေ့အစောပိုင်းမှာပြောပါတယ်။တရားပြူကြချိန်မှာတရားအောက်မှာကားတွေလူတွေရှိနေတယ်လို့မျက်မြင်တွေ့ခဲ့တဲ့သူတွေကဆိုပါတယ်။တရားကိုအင်္ဂလိပ်လောင်းနေချိန်မှာတရားရဲ့မီတာတရားအစိပ်ပိုင်းပြုတ်ကျတာဖြစ်ပြီးတရားအောက်လူစီကားတဲ့လမ်းပေါ်ကျတာပါ။ဒီတရားကိုစောက်နေတာ9နှစ်မကကြာနေပြီဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံကလူငယ်တွေအတွက်အလုတ်ကအခွင့်အလမ်းတွေကိုဖန်တီးပေးဖို့နဲ့အသက်မွေးဝမ်းကြောင်းပညာတွေတင်ကြားပေးနိုင်ရေးကိစ္စတွေကိုဦးစားပေးပြီးတော့ဆောင်ရွက်သွားမှာဖြစ်တဲ့တခါပြည်သူတွေလုံခြုံစွာနေထိုင်နိုင်ရေးကိစ္စတွေကိုလည်းအဓိကဆောင်ရွက်သွားမှာဖြစ်တယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်
NLD အစိုးရအဖွဲ့ရဲ့ပြည်ထောင်စုဝန်ကြီးသစ် Dr. ဝင်းမြတ်အေးကို VOA ရန်ကုန်ရုံးဝယ်တာဝန်ခံဒေါက်ခင်စိုးဝင်းကတွေ့ဆုံမေးမြန်းထားပါတယ်ရှင်။မင်္ဂလာပါဆရာ။မင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။ဆရာအနေနဲ့ပေါ့နော်အခု NLD အစိုးရတက်လာတဲ့အခါမှာဝင်ကြီးတယောက်အနေနဲ့တာဝန်ထမ်းဆောင်ရမှာပေါ့နော်။တာဝန်ထမ်းဆောင်ရမယ့်ဝင်ကြီးဌာနကလည်းဒီလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝင်ကြီးဌာနပေါ့နော်။ဒီမြန်မာပြည်သူလူထုအများစုကထောက်ခံခဲ့တဲ့ပါတီကြီးအနေနဲ့ကိုစားပြုပြီးပါဝင်ရှင်ပြန်ခဲ့တဲ့နေရာမှာ ဒီအစိုးရတက်လာတဲ့အခါမှာဒီမြန်မာပြည်သူလူထုရဲ့မျှော်မှန်းချက်တွေကအရင်ကြီးမားပါတယ်။အဲ့တော့ဆရာဒီဝင်ကြီးအဖြစ်နဲ့တာဝန်ထမ်းဆောင်ရမယ့်ဌာနကိုပေါ့နော်။ဆရာအနေနဲ့ဘယ်လောက်အထိထဲထဲဝင်ဝင်ဆောင်ရွက်သွားနိုင်မလဲဆိုတာကိုသိစိတ်ဝင်စားနေကြမှာပါ။အဲ့တော့ဆရာရဲ့အတွေ့အကြုံပေါ့လေ။ဆရာကဘလို့အတွေ့အကြုံတွေဘလို့အရေးချင်းတွေရှိလို့များဒီဝင်ကြီးဌာနကိုကင်တွယ်ဖို့ဟို
ည်စုံတဲ့စကားနဲ့ပြောရင်ပြည်သူအစိုးရလို့ပြောရင်ပုံမှန်တယ် NLD ကပြည်သူထောက်ခံလို့အောင်မြင်မှုရခဲ့တာပြည်သူနဲ့ NLD ကသသားလေးပဲပြည်သူအစိုးရပေါ့နော်အဲ့တော့ကျွန်တော်ကအခုပြည်သူအစိုးရမှာဝန်ကြီးတယောက်အနေနဲ့ဖြစ်လာခဲ့တယ်ကျွန်တော်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြံထိုင်းကြီးမှာတာဝန်ယူရမယ့်ဟာဖြစ်လာတယ်အဲ့ဒါဘာကြောင့်ကျွန်တော်ကိုရွေးချယ်ခဲ့လဲဆိုတာတော့အဲဒါကျွန်တော်အချင်းပြောတာပေါ့နော်ဘလို့ဘလိုဘလိုခရိုင်တီးရဘလိုတတ်မှတ်ပြီးတော့ဘလိုရွေးလဲဆိုတာကျွန်တော်တို့မသိဘူးပေါ့ဒါပေမဲ့ကျွန်တော်ထင်တာတော့ကျွန်တော်ရဲ့ဝန်ထမ်းတဲ့တစ်ချောင်းလုံးပေါ့နော်ကျွန်တော်အခုဆီယံတော့တကယ်တော့ဆီယံဝန်ပါဆီယံဝန်ကနေအထူးကုဆီယံဝန်ဖြစ်တယ်အထူးကုဆီယံဝန်ကနေပြီးတော့တင်ကြားရေးရောက်တယ်အဲ့မှာအစိမ့်မြင့်တင်ကြားရေးတက်ကတူဘောင်မောက်ခါချုပ်ဖြစ်တယ်အဲ့ဒီတစ်ချောင်းလုံးမှာကျွန်တော်လုတ်ခဲ့တဲ့အချိန်မှာပေါ့ចောင်းသားရည်နဲ့ဆက်ဆံရည်နဲ့ကျွန်တော်ចောင်းသားရည်နဲ့သတားတဲ့နေခဲ့တာပေါ့နော်ပြည်သူတွေနဲ့စေကူးတဲ့နေရာမှာလည်းတကယ်ပြည်သူလူထုနဲ့သတားတဲ့ရှိခဲ့တာပေါ့နောက်တစ်ခါကျတော့တက်ကတူမှာအုပ်ချုပ်တဲ့ခါကျတော့လည်းចောင်းသားရည်နဲ့သတားတဲ့ဝန်ထမ်းတွေနဲ့လည်းသတားတဲ့ရှိခဲ့တာပေါ့ကျွန်တော်ထင်တာတော့ကျွန်တော်ကဒီလိုပြည်သူနဲ့နှီးဆက်ခဲ့တဲ့ဝန်ထမ်းတွေနဲ့နှီးဆက်တယ်လူငယ်တွေဆိုလည်းလူငယ်တွေဦးစားပေးပြီးတော့အဲ့လိုနှီးနှီးဆက်ဆက်နေခဲ့တယ်ပေါ့အဲ့လိုသတားတဲ့ဖြစ်ခဲ့တဲ့ကိစ္စကြောင့်ကျွန်တော်ရွေးကားလို့ထင်တာပဲကျွန်တော်စိတ်ထဲမှာတော့နိဟုတ်ကဲ့ပါအဲ့တော့ဆရာကဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဘယ်တော့ကဝင်ပြီးတော့ဘယ်မြို့နယ်ကိုကိုစားပြုခဲ့တာပါလဲရှင်ကျွန်တော်ကဝန်ထမ်းတောက်ဆော့လုပ်ခဲ့တာဝန်ထမ်းလုပ်ခဲ့ပြီးတော့အငိမ့်စားယူရတဲ့နှစ်ပဲရှိသေးတယ်။တင်းစားယူရတဲ့နှစ်ပဲရှိသေးတော့အငိမ့်စားယူပြီးရဲ့ခါကြတော့မှသာကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဝင်ရောက်ခဲ့ပြီးတော့ယူကော့ပွဲဝင်ခဲ့တာဖြစ်တယ်။ကျွန်တော်အနေနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်အဖြစ်နဲ့ညောင်လေးပင်ကြောက်တကားနှစ်မျိုးနယ်ပေါင်းပေါ့နော်။အဲအမျိုးသားလွှတ်တော်ကိုယ်စားလှယ်အနေနဲ့ဝင်ရောက်ရှင်းပြခဲ့တာ။ဟုတ်ကဲ့ပါရှင်ဒီကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့နော်ကြည့်လိုက်လေဆိုလို့ရှိရင်တဘာဝဘေးရန်ကြီးတွေကြာရောက်တယ်တဘာဝဘေးရန်ကြီးကြာလို့ရှိရင်အဲ့တဘာဝဘေးရန်ကြီးကြာရောက်တယ်ဒီဒုက္ခတွေပေါ့ရေဘေးဒုက္ခတွေဖြစ်ဖြစ်လေဘေးဒုက္ခတွေဖြစ်ဖြစ်ပေါ့နော်မြေတွေပြိုကျတဲ့ဒုက္ခတွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုဒုက္ခတွေရောက်တဲ့ရောက်တိုင်းမှာအများစုကသွားပြီးကူညီကြတာပရဟိတအဖွဲ့တွေပါလူငယ်ပရဟိတအဖွဲ့တွေ NGO အဖွဲ့အစည်းတွေအရက်ဖက်လူမှုအဖွဲ့အစည်းတွေပေါ့နော်သွားပြီးတော့ကူညီကြတာများပါတယ်အဲ့တော့ဒီအရက်ဖက်လူမှုအဖွဲ့အစည်းတွေဒီလိုကူညီနေတာကိုဒီလူမှုဝန်ထမ်းဝန်ကြီးဌာနတစ်ခုအနေနဲ့ပေါ့နော်ဒီအစိုးရပိုင်းအနေနဲ့ဟိုဆက်လက်ဘယ်လိုမျိုးဟိုပံ့ပိုးကူညီသွားဖို့များဘယ်လိုမူဝါဒတွေများရှိမလဲရှင်ကြိုတင်ခံမှန်းချက်ကလေးပေါ့လေအဲဒီရက်ဖက်လူမှုအဖွဲ့အစည်းတွေကတကယ်တော့တိုက်ပြီးမှတကယ်လိုအပ်တယ်တကယ်လည်းပြည်သူကိုအကျိုးပြုနေတယ်တကယ်ကိုအကျိုးပြုနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့လက်တွဲပြီးတော့ဆောင်ရွက်သွားမယ်ကျွန်တော်တို့ရဲ့မူဝါဒထဲမှာလည်းပါတယ်အရက်ဖက်လူမှုအဖွဲ့အစည်းတွေအကုန်လုံးကိုအလေးပေးဘယ်တော့ပူပေါင်းဆောင်ရွက်သွားရန်ဆိုတော့ကျွန်တော်တို့ရှိမှရှိကျွန်တော်သတ်မှတ်ထားတာရှိရယ်ဆိုအကြိုက်ဖဲကျွန်တော်နဲ့ဆိုတော့ကျွန်တော်အနေနဲ့ပို့ပြီးတော့အတုံးပို့ပြီးတော့ကျွန်တော်အတွက်တန်ဖိုးရှိတာပေါ့နော်ကျွန်တော်လူမှုဝန်ကယ်စင်းနဲ့ပြန်လည်နေရချမ်းသာရအရက်ဖက်လူမှုဖွဲ့စည်းရေးနဲ့ပူပေါင်းဆောင်ရွက်ပို့ပြီးတော့ပြည်သူလူထုထိထိရောက်ရောက်အကျိုးရှိမယ်ပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ဆောင်ရွက်ချင်တာပေါ့နော်ကျွန်တော်တို့လူမှုဝန်ကယ်စင်းနဲ့ပြန်လည်နေရချမ်းသာရဝန်ကြီးဌာနအနေနဲ့ပေါ့တခုခုနော်ပြည်သူလူထုတွေဒုက္ခရောက်တဲ့အနေတွေတခုခုရှိတယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ချက်ချင်းပေါ့ rapid response ပေါ့နော်ချက်ချင်းတုံ့ပြန်နိုင်အောင်ကျွန်တော်တို့ကကြိုးစားရမယ်အဲ့လိုကြိုးစားတဲ့အခါမှာကျွန်တော်အကူအညီလိုတယ်အဲ့တော့အရက်ဖက်လူမှုဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်ကဆောင်ရွက်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်မှာတော့ဒီကဏ္ဍမှာသူတို့အတွက်ကိုကျွန်တော်အလေးထားပြီးတော့ဆောင်ရွက်မယ်ဆက်ပြီးတော့ဟုတ်ကဲ့ပါအဲ့တော့ဒီလိုအရက်ဖက်လူမှုအဖွဲ့အစည်းတွေဆိုတဲ့နေရာမှာဒီဒေသခံဖုံးတော်ကြီးအကြောင်းတွေလည်းပါတာပေါ့နော်ဒေသခံဖုံးတော်ကြီးအကြောင်းတွေဆိုလို့ရှိရင်ဒီပရဟိတဒီမိဘမဲ့ကိဟာတွေလှုပ်ထားတာတွေရှိကြတယ်နောက်ပြီးတော့တခြားဒီမေတိလာရင်သီလာရှင်ဆရာလေးတွေဆရာကြီးတွေအကြောင်းတွေမှာလည်းဒီလိုပဲပေါ့အကုန်လုံးအမှန်ကတော့သူတို့ချီမှာရှိကြတယ်ဆိုတော့ဒီသီလာရှင်ဆရာလေးတွေဒီကိုရင်လေးတွေကများသောအားဖြင့်စစ်ဘေးရှောင်ဒုက္ခတွေတွေများပါတယ်စစ်ဘေးရှောင်ဒုက္ခတွေတွေကနေပြီးတော့သူတို့သားသမီးတွေကိုမိဘတွေမရှိတော့တဲ့အခါမှာဒီလိုပဲNGO အဖွဲ့အစည်းတွေကတွားပြီးကူညီကယ်ဆယ်ပြီးတော့ဒီလိုမျိုးကြီးစုစောင့်ရှောက်ပေးမယ်
ဖုန်းတော်ကြီးကြောင်းနေဒီစီကတီလာရှင်ဆရာကြီးတဲ့ကြောင်းနေမှာသွားပို့တယ်လို့ကျွန်မကြားဘူးပါတယ်အဲ့တော့အဲ့ဒါတွေကိုဒီလိုမျိုးဖုန်းကြီးကြောင်းနေမေတီလာရှင်ကြောင်းနေမှာသွားပို့မယ်ဆိုတာလူမှုဝန်ထမ်းနဲ့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနအနေနဲ့တာဝန်ယူရင်ပို့ပြီးတင့်တော်မလားလို့ကျွန်မစဉ်းစားမိတာပါရှင် ဟုတ်ကဲ့မှန်ပါတယ်ပြောတာလေကျွန်တော်တို့အနေနဲ့ပေါ့နော်ကျွန်တော်တို့ကဘုရားပြောသလိုပေါ့ကျွန်တော်တို့ကလှုပ်ရင်ဟိုဟာရနဲ့လှုပ်တယ်နောက်ကျွန်တော်တို့မှာရည်မှန်းချက်တွေလည်းရှိတာပေါ့အဲ့တော့ကျွန်တော်တို့ကဘုရားပြောသလိုပဲကျွန်တော်တို့မူဝါဒတည်းမှာကိုကလေဒန်းလူညီမြအကအွယ်ရရှိရေးဆိုပါတယ်လူတွေကပြီးနိုင်ငံသူနိုင်ငံသားတွေကလေအကအွယ်ရရှိရေးဆိုတာခုနကလိုပဲပေါ့ဒုက္ခရောက်နေတဲ
ယ်အကအကွယ်ရပိုင်ခွင့်တို့မှရှိရမယ်ဒါကိုကျွန်တော်တို့ကဖော်ဆောင်မှာပါဖော်ဆောင်တဲ့အတွက်ခုနပြောသလိုပဲပေါ့နော်ကျွန်တော်တို့ဒီကိစ္စကိုလည်းအလေးနဲ့ထားပြီးတော့ဆောင်ရွက်မှာဖြစ်ပါโอเคပါမြန်မာနိုင်ငံရဲ့ဒီလူငယ်တွေပေါ့နော်တော်တော်များများဒီအလုပ်လက်မဲ့အလုပ်တွေလည်းမရှိကြဘူးအဲလေလွင့်နေတဲ့လူငယ်တွေလည်းအများကြီးရှိပါတယ်ပြီးတော့ဒီလူငယ်တွေကယ်ဆယ်ရေးစခန်းတွေပေါ့နော်ဒီမှာကြားဦးတာဒီငှဲ့ဩစံလူငယ်ပြန်လဲထူထောင်ရေးပြုပြင်ရေးပေါ့နော်အဲ့လိုစခန်းတွေလည်းအများကြီးရှိတယ်လို့ကြားဦးပါတယ်အဲ့တော့ဒီရှေ့ဆက်လုပ်ငန်းတွေကဟိုဒီမြန်မာဒီမိုကရေစီအဖွဲ့ချုပ်အစိုးရပေါ့နော်ဒီပြည်သူအစိုးရလို့ပဲပြောရမှာပေါ့နော်အဲ့အစိုးရအနေနဲ့ပေါ့လေဒီလူငယ်တွေပြန်လဲထူထောင်ရေးဒီစစ်ဘေးရှောင်ဒုက္ခသည်တွေပြန်လဲထူထောင်ရေးအတွက်ပေါ့နော်ဟိုဒီနောက်ပြီးတော့တို့တွေကြပညာဆက်လက်သင်ကြားနိုင်ရေးပေါ့အဲ့ဒါတွေအတွက်ကောဘယ်လိုမူဝါဒတွေချမှတ်ထားဖို့ရှိပါလဲရှင်ဒါလဲကျွန်တော်တို့ဒီအစိုးရအဖွဲ့အစ်အနေနဲ့ပြည်သူအစိုးရအနေနဲ့ညီဆောင်ရွက်မဲ့အထဲမှာဓာတ်ရီပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုလူဒီခုနပြောသလိုပေါ့နော်ဒီပညာသင်ကြားရေးတို့နော်လူတိုင်းကပညာသင်ကြားဝင်ရရှိဖို့တို့နော်လူတိုင်းကအခွင့်အရေးတန်းတူညီညွတ်ရရှိဖို့တို့နောက်ပြီးတော့တိုင်းရင်းသားတွေလည်းအကုန်လုံးနော်အခွင့်အရေးတူတူရရှိဖို့ဆိုတာကျွန်တော်တို့ချမှတ်ထားတဲ့မူဝါဒကြီးထဲမှာရှိရယ်ဆိုတော့ဓာတ်ရီကိုကျွန်တော်တို့အကောင့်ထဲပေါ်ရင်ဒါတွေအကုန်လုံးကပါသွားမှာပဲလေကျွန်တော်တို့ခွဲခြားချန်ထားခဲ့လို့လေကျွန်တော်တို့ကမရဘူးအဲ့တော့ဒါကိုကျွန်တော်တို့ခြေတည်ရအောင်ရမှာပါဟိုမြန်မာနိုင်ငံကနေပြီးတော့ပြည်ပနိုင်ငံတွေကိုအိန္ဒိယနိုင်ငံတွေကိုထွက်ပြီးတော့အလုပ်လုပ်နေတဲ့လူငယ်တွေလည်းအများကြီးရှိပါတယ်သူတို့တွေကသူတို့ရဲ့မျှော်လင့်ချက်ပေါ့သူတို့မျှော်မှန်းချက်ကဘာလဲဆိုဟဲ့ပြည်သူအစိုးရတက်လာလို့ရှိရင်တော့ငါတို့တွေအိမ်ပြန်ကြမယ်ပေါ့နော်ဆိုတော့သူတို့အိမ်ပြန်လာတဲ့အခါမှာသူတို့အတွက်အလုပ်ကိုင်းတွေဖန်တီးပေးရမယ်သူတို့ဒီမှာနေချင်အောင်ဒီမှာလဲပေါ့သူတို့တင့်တင့်မြတ်တာတဲ့ဝင်ငွေရအောင်ဖန်တီးပေးဖို့ဆိုတဲ့ဟိုသဘောပေါ့အားလုံးကမျှော်လင့်နေကြတာပေါ့နော်ပြီးတော့ပြည်သူလူထုရဲ့မျှော်လင့်ချက်ကအရန်ကြီးမာပါတယ်အဲ့တော့အဲ့အရာတွေကိုများဘလို့များဖြည့်ဆည်းပေးဖို့စဉ်းစားထားပါလေရှင်ဩကျွန်တော်အဲ့အရန်ပြောခြင်းတဲ့ကိစ္စပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဗမာနိုင်ငံမှာဘွေးရအလုပ်လက်မဲ့တို့နော်ဒီတိုင်းအလုပ်လက်မဲ့တို့အရန်များတယ်အရန်များတော့ကျွန်တော်တို့ခေါင်းဆောင်ကလည်းပြောတယ်ဒီအလုပ်လက်မဲ့ပြဿနာကိုကျွန်တော်တို့အစိုးရအဖွဲ့တစ်ကနေပြီးတော့နော်တကယ်ကိုပဲတကယ်ကျွန်တော်တို့ကဖော်ဆောင်အလုပ်လက်မဲ့ပြဿနာရှင်းသွားအောင်ပေါ့နော်ပို့ပြီးတော့နေပါသွားအောင်ပေါ့အလုပ်လက်မဲ့ကူညီရမယ်ဆိုတာရှိတယ်။ဥပမာအဖြစ်ပေါ့နော်ကျွန်တော်တို့ဟိုဝန်ကြီးဌာနလိုက်လှုပ်ဆောင်မဲ့အလုပ်ကလေးတွေရှိတယ်ပေါ့။ဘာလုပ်ဖဲလုပ်လို့ပေါ့နော်ကျွန်တော်တို့ရဲ့နော်စီမံကိန်းစီမံချက်တွေထဲမှာနော်အလုပ်ကိန်းအခွင့်အလမ်းတွေပုံမှန်များပြန်အောင်ဘယ်လိုစီမံလိုက်ရင်တော့အလုပ်လက်မဲ့ပြဿနာရှင်းပြီးအလုပ်ကဲခွင့်လန်းနေပုံမှန်များပြားလာမလဲပေါ့ဘာလေးလုတ်လုတ်ဒါလေးကိုထည့်စင်စားပါလို့ကျွန်တော်တို့ခေါင်းဆောင်အမြဲတမ်းမှာတော့ကျွန်တော်တို့ရဲ့ဆောင်ရွက်တဲ့ကိစ္စတွေမှာပေါ့ဥမာကျွန်တော်တို့ဥမာပြပြရမှာပေါ့နော်ဥကျွန်တော်တို့လူဝင်ဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရချထားရေးဝန်ကြီးဌာနဆိုရင်အဲအောက်ဆရာကောင်းလောင်းလူဝင်ရနေပါတယ်တော်တော်ကိုနေပါတယ်သူများတွေမေးလိုက်တယ်ကျွန်တော်တစ်ခါ4,000 6,000 လို့3,000 9,000 လူဝင်ရရှိကျွန်တော်တို့မှာ2,000ပေါ့ကျဲလို့ပေါ့နော်2,000 3,000ပတ်ဝန်းကျင်အဲ့လိုလေးပဲဖြစ်နေတဲ့ခါကျကျွန်တော်စဉ်းစားတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့လုပ်ငန်းကလည်းပြည်သူနဲ့เนาะထိထိရောက်ရောက်ကျွန်တော်တို့လှုပ်ဆောင်ဖို့လိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဖွဲ့စည်းပုံတွေလည်းချဲ့မယ်ဝန်ထမ်းတွေကိုလည်းထပ်ပြီးတော့ခန့်မှုရှိရဲအဲ့တော့အလုပ်ကိုင်ခွင့်လန်းတွေပေါ်လာမယ်ပေါ့နောက်တစ်ခါကျတော့ကျွန်တော်တို့ကပြည်သူလူထုထဲမှာဓာတ်ရိုက်เนาะကျွန်တော်တို့ဆောင်ရွက်ရတဲ့ကိစ္စတွေရှိတယ်ကယ်ဆယ်ရေးတို့ပြန်လည်နေရချမ်းသာရေးတို့အဲ့လိုနေရာတွေမှာလည်းเนาะဒီလိုမျိုးကျွန်တော်တို့ဒီနေ့စဉ်ပေါ့เนาะတကယ်ဟို volunteer လုပ်နေတဲ့လူတွေရှိသလိုကျွန်တော်တို့လိုအပ်လို့ရှိရင်ပေါ့เนาะဒီလိုအချိန်ပိုင်းပေါ့ခေါ်ပြီးတော့ကျွန်တော်အလုပ်ပြီးပြီးတော့လုပ်ရမယ့်ကိစ္စတွေလည်းရှိတာပေါ့ဒါတွေမှလည်းအလုပ်ကင်ခွင်လန်းတွေကျွန်တော်တို့ပေါ်လာအောင်ကျွန်တော်တို့ဖန်တီးပေးလို့လည်းရတယ်ပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်တို့မှဟိုငွေကြီးအတွက်ကလည်းကျွန်တော်ထင်တယ်အကူအညီတွေကကျွန်တော်တို့တကယ်ပြည်သူတွေထိထိရောက်လို့တယ်ဆိုရင်ထွက်သူဖြစ်လာမယ်အကူအညီတဲ့လူတွေလည်းပေါ်လာမယ်နောက်ဘတ်ဂျက်ကိုလည်းကျွန်တော်တို့စိုးရဘတ်ဂျက်ကိုလည်းတိုးမှာပဲလीဆိုတော့ဖြစ်လာမှာပါကျန်တဲ့ဝန်ကြီးဌာနအသီးသီးကလည်းသူတို့လှုပ်ဆောင်တဲ့စီမံချက်တွေစီမံကိန်းတွေထဲမှာအလုပ်ကင်ခွင်လန်းပုံမူရရှိအောင်ဆောင်ရွက်မယ်ဆိုတာတကယ်အဓိကဦးစားပေးဆောင်ရွက်ချက်ပဲကျွန်တော်ထင်တယ်တော်တော်များများအလုပ်ရလာမှာဟုတ်ကဲ့ပါဟိုလူငယ်တွေအတွက်ကအသွေးမွေးမှုပညာပေါ့နော်ဥပမာဆိုလို့ရှိရင်ဒေါခင်ဂျီဖောင်ဒေးရှင်းလိုမျိုးလှုပ်ထားတဲ့ဥပမာဒီ
မုံလုံးတဲ့တင်နာနဲ့မုံဖုံးတဲ့တင်နာနဲ့ဒီ hospitality တင်နာနဲ့ပေါ့နော်ဒီ hotel နဲ့ပတ်သက်တဲ့တင်နာနဲ့ဖွင့်ထားတာတွေကြားမှုပါတယ်အဲ့တော့ဒီတက်မွေးမှုပညာတွေသင်ကြားပေးဖို့ပေါ့နော်ဒီဆယ်တန်းမအောင်တဲ့ကလေးပဲဖြစ်ဖြစ်ပေါ့တက်သူစက်မတက်နိုင်တဲ့လူပဲဖြစ်ဖြစ်ပေါ့အသက်မွေးမှုဝန်ကြောင်းအတွက်ကိုသူတို့အတွက်ကိုတင်နာနဲ့ပေးဖို့ဆိုပြီးတော့ဒေါ်ဆန်းစုကြည်ကနေပြီးစီစဉ်ထားတယ်ဆိုတော့ကျွန်မကြားသိမှုပါတယ်အဲ့တော့ဒီအခုအမျိုးသမီးတွေပေါ့နော်အမျိုးသမီးတွေဆိုလို့ရှိရင်လည်းဒီဆက်ချုပ်တဲ့လုပ်ငန်းမှာရှိတဲ့အမျိုးသမီးတွေရှိမယ်တချို့အမျိုးသမီးတွေဆိုလို့ရှိရင်လည်းနောက်ဆုံးကျတော့လှုပ်ရှားမှရှိကကာရာအိုကေဘာမှသွားလှုပ်ကြမယ်ပေါ့အဲ့လိုအမျိုးသမီးတွေရေဘဝမြင့်တင်ရေးအတွက်ကောဟိုဘယ်လိုများစဉ်းစားထားပါလဲရှင်တစ်ဖက်နိုင်ငံမှာသွားပြီးတော့ပေါ့လေဟိုအခိုင်းခံနေရတဲ့အမျိုးသမီးတွေလည်းအများကြီးရှိပါတယ်ရှင်ဟုတ်ကဲ့အဲ့ဒါလည်းဒီလိုပဲပေါ့နော်ဒီနိုင်ငံမှာလုပ်ငန်းကံရတာမလွယ်ဘူးပေါ့အလုပ်ကံရရှိဖို့မလွယ်ဘူးနော်ရုပ်ကံရတယ်ခက်ခဲတယ်ဆိုတော့အလေးအရာလွယ်တဲ့နည်းလမ်းတွေလိုက်ကြတာပေါ့နော်အဲ့ကြတော့အနေရရှိတာပေါ့ဒါကိုလည်းကျွန်တော်တို့ပြည်သူပညာပေးရမယ်ပြည်သူပညာပေးပြီးတော့ကျွန်တော်တို့လုပ်ငန်းတွေလည်းဟိုလုတ်ကန်ခွင်းလန်းနေလေပေါ်ပေးမယ်ဆိုရင်အဲ့ဒီကိစ္စကပြေလည်သွားမယ်ပေါ့ကျွန်တော်တို့ရဲ့ဒီကျွန်တော်မူဝါဒနဲ့ပဲပြန်ပြောရင်ကျွန်တော်တို့ရဲ့ဒီအစိုးရအဖွဲ့တည်းရဲ့ကျွန်တော်တို့ဒီမူဝါဒထဲမှာကိုဘာဒီပါလဲဆိုတော့ဒီပညာရေးနဲ့ပတ်သက်ရင်လေနော် तू ကလူဘဝမွေးလာနေပြီးတော့ဒီဆုံးတဲ့ဒီစင်ဆက်မဲ့ပြည့်ပညာရေးဆိုတာတစ်ခုရှိတယ်နောက်တစ်ခုက vocational education နဲ့ပတ်သက်တာပေါ့အလုပ်လုပ်ခွင့်မှာတကယ်ချိုးပညာကိုစုံစမ်းတိုင်အောင်မသင်ရဘူးဒါပေမဲ့အလုပ်လုပ်နေရတယ်ဒါပေမဲ့အလုပ်လုပ်ရင်းနဲ့ပညာသင်နိုင်တဲ့အခွင့်အလမ်းတွေရရှိရမယ်ပညာတက်သွားတဲ့ခါကျတော့ तू ကဒီတဲ့ပို့ပြီးတော့တိုးတက်တဲ့နော်ဝင်ငွေတွေနဲ့အလုပ်ကံတွေရရှိမယ်ပေါ့အဲ့လိုရည်မှန်းချက်တွေလည်းကျွန်တော်တို့မှရှိရပေါ့အဲ့တော့ခုနပြောသလိုပေါ့နော်ကျွန်တော်တို့ခုနပြောလို့တက်မွေးမှုနဲ့လက်တွေ့ကြကြပေါ့ကိုဒီပညာကိုလက်တွေ့တက်မယ်တက်ပြီးရင်ချက်ချင်းဒီပညာနဲ့အလုပ်ရနိုင်မယ်ဒီပညာကနေပြီးတော့အသက်မွေးဝမ်းကြောင်းဝေဝင်ရလန်းရှိလာမယ်ပေါ့ဒါဆိုလို့ရှိရင်အဆင့်တန်းရှိရှိပေါ့ဥမာတိခါရှိရှိဟိုလုံလုံချုံချုံပေါ့နော်ခုနကပြောတဲ့ထဲမှာလည်းပါတာပဲလုံချုံစိတ်ချစွာပြည်သူလူထုနော်နေနိုင်ရေးဆိုတာအဲ့ဒါပါပဲဒါအတွက်ကိုကျွန်တော်တို့အလေးထားပြီးဆောင်ရွက်နေတာရှိပါတယ်ဟုတ်ကဲ့ okay, ပါလူမှုဝန်ထမ်းဌာနကတော့အရင်ကတော့လူသမားဝန်ကြီးဌာနရဲ့လက်အောက်ကဦးစီးဌာနတစ်ခုပါအဲ့ဒါကြောင့်ဝန်ထမ်းအင်အားတော်တော်လေးနည်းနေတာဖြစ်မှာပါနော်ဟုတ်ကဲ့အခုတော့ဟိုတကယ်ဝန်ကြီးဌာနအဆင့်ကိုတိုးတက်လာပြီဆိုတဲ့ခါကျတော့ဝန်ထမ်းအင်အားနဲ့လူအင်အားတိုးချဲ့ပြီးတော့ဒီထဲမှာပို့ပြီးတော့ဆောင်ရွက်နိုင်နေမယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းအဲ့လိုပဲယူဆတယ်အခုကျွန်တော်တို့ဝန်ကြီးဌာနတွေကိုပေါင်းနေကြီးကြီးလေးလေးကလေးလုပ်တယ်ဆိုရတဲ့မှာကျွန်တော်တို့ဝန်ကြီးဌာနထီထီမှန်မှန်ပေါ့နော်တကယ်ရည်တည်နေတယ်ပေါ့နော်ဝန်ကြီးဌာနကြီးတစ်ခုအနေနဲ့ရည်တည်နေတဲ့အတွက်ကြောင့်ကျွန်တော်လည်းဒီဝန်ကြီးဌာနကြီးကိုပို့မှုပြီးတော့ပြည်သူကိုပို့ပြီးတော့ထီထီရရလုပ်နိုင်အောင်လို့ဒီဝန်ကြီးဌာနကြီးပို့ပြီးတော့နော်ဒီအင်အားတွေလည်းကြီးထွားလာမယ်။နောက်ဆွမ်းဆွမ်းကြီးလည်းမြင့်မားမယ်ပေါ့နော်။ကျွန်တော်တို့လုပ်ရမယ့်အချက်ကတော့ဒါပဲ။ဟိုအဓိကအချက်ကအစိုးရအသစ်မှာလေအာဂရိလိုက်စားမှုကင်းရှင်းဖို့နဲ့ဆွမ်းဆောင်ကြီးမြင့်မားဖို့ဆိုတာကျွန်တော်ရည်မှန်းချက်နှစ်ချက်ရှိတယ်။အဲ့တော့အာဂရိလိုက်စားမှုကင်းရှင်းဖို့ကတော့ကျွန်တော်တို့တည်ကြတယ်မဖြစ်မနေလုပ်မယ်။ဒါကကျွန်တော်ရဲ့နံပါတ်1ပဲ။နံပါတ်2ကလည်းခုနကပြောလို့ဆွမ်းဆောင်ကြီးမြင့်မားမယ်ပေါ့နော်။နံပါတ်2ရဲ့လို့မဟုတ်တပြိုင်တည်းပေါ့။ဆွမ်းဆောင်ကြီးမြင့်မားအောင်လုပ်ရမယ်။ဆွမ်းဆောင်ကြီးမြင့်မားအောင်လုပ်တဲ့နေရာမှာခုနကပြောသလိုပေါ့။ကျွန်တော်ဝန်ကြီးဌာနကြီးကလည်းပို့ပြီးတော့နော်ဆွမ်းဆောင်ကြီးမြင့်မားလာရင်ပြည်သူကပို့ပြီးတော့ဟိုလက်ခံယုံကြည်လာပြီးတော့ကြီးမားတဲ့နော်တကယ်ဝန်ကြီးဌာနကြီးတစ်ခုဖြစ်ပြီးတော့ပြည်သူအကျိုးပြုဌာနကြီးတစ်ခုဖြစ်လာမှာပါ။ဟုတ်ကဲ့ပါဒီလူငယ်ပြန်ဝန်ကြီးဌာနအနေနဲ့ကဒီချက်ချင်းဒီအဖွဲ့အစည်းတွေနေလဲဟိုပူးပေါင်းဆောင်ရွက်ရမယ်လို့ထင်ပါတယ်မိဘကယ်ဆယ်ရေးရေးဘကယ်ဆယ်ရေးပေါ့နော်အဲ့တော့အဲ့ဒီအဖွဲ့အစည်းတွေနေဆရာပူးပေါင်းဆောင်ရွက်ဖို့အခြေအနေရောဘယ်လိုရှိပါလဲရှင်ရှိတယ်ကျွန်တော်ကအဲ့ဒီအပြင်ကိုကျွန်တော်တို့လူငယ်ပြန်ချက်ချင်းဒီအဖွဲ့အစည်းတွေနေပူးပေါင်းဆောင်ရွက်ရမယ်မိသက်အဖွဲ့အစည်းတွေနေပူးပေါင်းဆောင်ရွက်ရမယ်နောက်ပြီးတော့ကျွန်တော်တို့မှာတက်မလို့ရဲ့အခမ်းအနားအရန်ရေးကြည့်တယ်ကျွန်တော်တို့လူမှုဝန်ထမ်းကယ်ဆယ်ရေးနေပြန်လည်နိုင်ရခြားတိုင်းမှာတက်မလို့ရဲ့အခမ်းတက်မလို့နေလဲပူးပေါင်းဆောင်ရွက်ရမယ်ကာကွယ်ရေးလုံခြုံရေးနေဆက်ရေးကျွန်တော်အကုန်လုံးပူးပေါင်းဆောင်ရွက်ရမယ်အဲ့ဒါလည်းကျွန်တော်အနေနဲ့အားရှိသွားတာပေါ့နော်ပြီးခဲ့တဲ့တက်မလို့နေခန္ဓာမှာကျွန်တော်ရဲ့ဗဟုမှုရလည်းသူ့မိခွန်းနဲ့မှထည့်ပြောထားတယ်ကျွန်တော်တို့တဘောကဘေးရနေကြရလို့ရှိရင်တက်မလို့ရဲ့အခမ်းအနားအရေးကြီးရယ်တက်မလို့ကပူးပေါင်းဆောင်ရွက်မယ်ဆိုတာပါတယ်နောက်ကျွန်တော်နဲ့တွေ့ဆုံတဲ့အခါမှာလည်းဒီလိုပဲအားရပါရပေါ့နော်ဘလို့ပူးပေါင်းဆောင်ရွက်မယ်အကြောင်းပြောတဲ့တောင်ကျွန်တော်ကတော့အားတက်နေတာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဟိုတက်မတော်သားတွေနဲ့ရှေ့လျှောက်ပြီးတော့ပူပေါင်းဆောင်ရွက်ပြီးတော့ဒီရေးပေးလေးပေးမိပေးကယ်ဆယ်ရေးတွေမှာလည်းပူပေါင်းဆောင်ရွက်သွားကြမယ်ပေါ့နော်ပူဆောင်ရွက်မှာပါဟုတ်ကဲ့ညီညီကျေးဇူးအများကြီးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ကျွန်တော်ကဲအခုတော့စနေနေ့တိုင်းထုတ်လွှင့်ပေးနေတဲ့မချင်းမွေအင်္ဂလိပ်စာသင်ခန်းစာအလဲရောက်ပါပြီခင်ဗျာဟုတ်ပါတယ်ရှင်ဒီ American စကားပြောမှာ၃နှုတ်နဲ့အင်္ဂလိပ်စာအ၃နှုတ်တွေကိုမချင်းမုံကပြောပြနေတာမို့အခုတစ်ခေါက်ကတော့အီတလီနိုင်ငံကဒီ16 Chapel ဘုရားကျောင်းမှာထိမ့်သိမ့်ပြထားတဲ့ကျမ်းစာတွေသမိုင်းဝင်ပကြီးကားတွေနဲ့ပတ်သက်တဲ့အ၃နှုတ်တွေကိုသူကပြောပြပါလိမ့်မယ်ရှင် The highlight of my Italian trip was seeing the Sistine Chapel. The Sistine Chapel is one of the Vatican museums.There are Roman scriptures and beautiful historic paintings that have been preserved for centuries in the chapel. Italy go twagere kima jemo jaisong garo Sistine Chapel.
Sistine Chapel က Vatican ရဲ့ပြားတိုက်တစ်ခုအဲ့ဒီထဲမှာထိန်းသိမ်းထားတဲ့ကျမ်းစာတွေတမိုင်းဝင်းပကြီးတွေရှိတယ်အဲ့ဒီဟာတွေကိုဒီဖျားချောင်းမှာရာစုနှစ်နဲ့ချီပြီးထိန်းသိမ်းထားတယ် Highlight အကြိုက်ဆုံး Highlight အကြိုက်ဆုံး Chapel ဖျားချောင်း Chapel ဖျားချောင်း To preserve ထိန်းသိမ်းထားတယ် To preserve ထိန်းသိမ်းထားတယ် Scripture ကျမ်းစာScripture, Janza. Painting, Baji. Painting, Baji. When you're at the Sistine Chapel, don't forget to look up. There are beautiful paintings on the ceilings. You can see the great work of the famous artists Raphael, Michelangelo, Donatello, and Leonardo da Vinci. Sistine Chapel go yao ye apo go mochi bo mamene.မျက်နှာကျမ်းမှာပကြီးတွေရှိတယ်။ထင်ရှားတဲ့အနုပညာရှင် Michelangelo, Raphael, Donatello နဲ့ Leonardo da Vinci တို့ရဲ့လက်ရာမြောက်တဲ့ပကြီးတွေအများကြီးရှိတယ်။ Painting, ပကြီး။ Painting, ပကြီး။ Ceiling, မျက်နှာကျမ်း Ceiling, မျက်နှာကျမ်း။မျက်နှာကျမ်းမှာပကြီးတွေရှိတယ်။ We're at the Vatican in Rome, Italy.Home of Renaissance art. So we have the great Leonardo da Vinci, Michelangelo, Raphael, and Donatello. Let's go check out the museum.ထင်ရှားတဲ့အနုပညာရှင် Michelangelo, Raphael, Donatello နဲ့ Leonardo da Vinci တို့ရဲ့လက်ရာမြောက်တဲ့ပကြီးတွေအများကြီးရှိတယ် There are many great paintings in the chapel.Two of the most extraordinary paintings are The Last Judgment and The Creation of Adam, both done by Michelangelo. Sistine Piaggio Neya Ne, Nyana Jamma, Imitan Jojade Bajidwe Shida. Adi Tema, Bajileya Nakugado, Last Judgment, Nausong Siyan Jane, Adam Go Punsin Jem. Di Bajidwe Ye Leya Shingado, Michelangelo Pipare.Michelangelo's mural, also known as a fresco or a wall painting, The Last Judgment, depicts the souls of humans rising and falling according to their fate. The central figure is Christ, deciding the human race's destiny. Some are saved and sent to heaven, while others are doomed to hell. Michelangelo yen neyan seye baji, neyan po ma ye swe tara,လူတွေရဲ့ဝိညာဉ်တွေအတအကျရှိမယ်။သူတို့ယုံကြည်မှုအတိုင်းပဲဖြစ်မယ်။အလယ်မှာ Jesus Christ ယေရှုခရစ်တော်ကလူတွေရဲ့ဂျမာကိုဆုံးဖြတ်နေတယ်။ဘယ်သူကနတ်ပြည်ဒါမှမဟုတ်ငရဲကိုသွားမလဲ။တချို့ကကယ်တင်ခံရပြီးတော့ကောင်းကင်ဘုံကိုသွားတယ်။တချို့ကတော့ငရဲပြည်သွားတယ်။ Mural means fresco or wall paintingMural, fresco, wall painting. Nayan seye baji. Nayan seye baji. Fate. Yongji mu. Fate. Yongji mu. Heaven. Gaungkinbong. Heaven. Gaungkinbong. Hell. Ngye. Hell. Ngye. ကဲခုတခါဒီအဓိပ္ပာယ်ရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေအကြောင်းတွေကိုအလှည့်ပေးကြရအောင်မကိုသိန်းထိုင်အောင်ရှင်ဟုတ်ကဲ့ခင်ဗျာဒီအကြောင်းတွေကိုတော့ဒီအဓိပ္ပာယ်အတိုင်းဝန်ကသတင်းတွေကိုမဲဤတနာကျော်ကတက်တဲ့အောင်သတင်းလောအစီအစဉ်မှာပြောပြပေးပါလိမ့်မယ်ခင်ဗျာဘရော့ဟီတာကိုနှစ်ပေါင်းများစွာပိတ်ပင်ထားခဲ့တဲ့ကျူဘာနိုင်ငံမှာမလ25ရက်နေ့ကတော့ Rolling Stone ဂီတအဖွဲ့ပထမဦးဆုံးသမိုင်းဝင်ဖျော်ဖြေပွဲကြီးကျင်းပကွင်ရသွားကြပါတယ်။အရင်က Rock ဂီတသချင်နားထောင်ခြင်းတော့အာနာပါနေမသိအောင်လို့တကားပိတ်ပြီးတော့နှကြက်တက်တိတ်တိတ်လေးနားထောင်ခဲ့ရတဲ့ဘဝကနေအခုလိုမျိုးကွင်းပြင်ကျဲကြီးမှာလွလွလပ်လပ်နဲ့ကျူဘာပြည်သူ၅သိန်းကျော် Rock ဂီတပွဲကိုအားပေးခဲ့ကြပါတယ်။ဖျော်ဖြေပွဲကျင်းပတဲ့နေရာနဲ့အမှလမကန်ပန်းချံပြီးအဆောက်အုံခံမိုးတွေပေါ်မှာကောက်ခွန်အားပေးနေတဲ့သူတွေအဖို့ပြီးခဲ့တဲ့နှစ်ပိုင်းကဒီလိုပွဲမျိုးကြည့်ရဖို့ဆိုတာအိမ်မက်တောင်မက်ခွင့်ရခဲ့မှာမဟုတ်ပါဘူး1960ခုနှစ်ကနေပြီးတော့1980ခုနှစ်တွေအတွင်းကျူဘာဒေါ်လာရဲ့အထွတ်အထိပ်ကိုရောက်နေခဲ့တဲ့အချိန် Rolling Stone လိုမျိုးဂီတမျိုးကိုအဖြစ်ဒီဂီတအဖြစ်နဲ့သတ်မှတ်ပြီးတော့ရေယူကနေထုတ်လွှင့်ခွင့်ပိတ်ပင်ခဲ့တာပါ
နားထောင်ဝင်မရှိဘူးဆိုပြီးတော့အစိုးရကတရားဝင်ပိတ်ပင်ထားတဲ့ကြားကနေပြီးတော့ကျူဘာပြည်သူတွေတယောက်နဲ့တယောက်လက်ဆင့်ကဲနဲ့ခိုးနားထောင်ခဲ့ကြတာတွေအတွက် Rolling Stone ဂီတအဖွဲ့ရဲ့ Rock တခြင်းတွေကိုကျူဘာပြည်သူတွေရင်းနှီးခဲ့ကြပါတယ်။နှစ်ပေါင်း90လောက်အတွင်းမှာပထမအဆုံးလက်ရှိတာဝန်ထမ်းဆောင်နေတဲ့ American သမ္မတတဦးရဲ့ခီးစဉ်ဖြစ်နေသမ္မတ Obama ကျူဘာခီးစဉ်ကိုသွားပြီးမှအခုလိုမျိုး Rolling Stone ဂီတအဖွဲ့ရဲ့ဖျော်ဖြေတီးမုန်တန်တွေကိုကျူဘာမှာကြားခဲ့ကြရတာဖြစ်ပါတယ်။ကျူဘာဟာ rock day guitar တွေနဲ့ကဘာကိုတကားဆောက်ဖွင့်လိုက်ပြီလို့လည်းတချို့ကပြောနေကြပါတယ်ရှင် In a grain of sand and a heaven in a wild flower hold infinity in the palm of your hand and eternity in an hour.The auguries of innocence, the signs of the inner child, glimpse the divine in your earth's around. British ငယ်ငါထင်ရှားတဲ့ hip hop အစိုးရ Testament က18ရာစုဗြိတိသျှကဗျာဆရာကြီး William Blake ရဲ့ကဗျာတွေကိုရွတ်ဆိုရင်းနဲ့ Blake Remix လို့နာမည်ပေးထားတဲ့တရုတ်ဖော်ပွဲတွေတင်ဆက်နေပါတယ် Right corrupt analysis report sent us to fabricate wars. They say you'll never stand in more than 20 feet. တော့တဲ့ချင်းတွေဖန်တီးတည်ဆုံမှုမှာထူးချွန်တဲ့အတွက်ကဘာကျော် Guinness မှတ်တမ်းတင်ခံရဘူးတဲ့ Home Cut ဒါမှမဟုတ်ရင် Testament ဆိုတဲ့ rap အစိုးရက William Blakeရဲ့ကြပြားတွေရွတ်တာမှာအောင်မြင်မှုတွေရနေတာပါ။ရုပ်မြင်တန်ကြားကနေတိုက်ရိုက်ပြသလိုက်တဲ့ကြပြားရွတ်ပွဲပြီးစင်မော်ကအဆင့်လိုက်တယ်ဆိုရင်ပဲသူ့ရဲ့ဖုန်းထဲမှာချီကျူးထားတဲ့ text message ဒီတယ်လီဖုန်းသတင်းစကားတွေဝင်လာတတ်ပါတယ်။ What the burner? What the throw up?There it's dusty vibe. Testament ကသူ့ကို William Blake ရဲ့ကြပြားတွေကိုကြောင်းကအင်္ဂလိပ်စာဆရာကဖတ်ခိုင်းတော့အစားကတိတ်မကြိုက်ခဲ့ဘူးလို့ဆိုပါတယ်။ဖယင်းဖယင်းနဲ့ဒီနေ့ခေတ်နဲ့ကိုက်ညီတဲ့လူမျိုးရေးတရားမျှတမှုတွေအကြောင်းကိုထောက်ပြတောင်းဆိုနေတယ်ဆိုတာနားလည်ခံစားမိလာတယ်လို့ဆိုပါတယ်။ဒါနဲ့ပဲ William Blake ရဲ့ကြပြားတွေကိုသူဆွဲမဲ့ခဲ့တဲ့အကြောင်းရှင်းပြပါတယ်။နောက်ပိုင်းထင်ရှားတဲ့ကမ္ဘာချန်ပီယံ DJ တယောက်ဖြစ်တဲ့ Woody ကိုအခုညတောင်းပြီးတော့ဖျော်ဖြေပွဲတွေကျင်းပခဲ့တာပါ။ What? What? I need to hear what you're saying.ဒီပညာအနုပညာနဲ့ TV ဖန်စားပြင်ကနေတခြားသူတယောက်နဲ့ဆက်သွယ်စကားပြောဆွေးနွေးတာမျိုးဇာတ်ကြောင်းပြန်ပြောတဲ့ပုံစံမျိုးကြပြရွတ်တဲ့စတိုင်တကလူကြိုက်များတဲ့ဖျော်ဖြေပွဲတွေဖြစ်လာနေပါတယ်ရှင် I'm finished See there are parts of a word you can hardly submerge you're kind of like the afro jazz dancer လူသစ်တန်းဆိုတော့လူငယ်တွေဖို့ပြည်သက်တွေအများကြီးရှိမှတချင်းတွေဒီဆိုကပြဖို့ပြိုင်ပွဲဝင်ဖို့အတွက်ပြည်သက်ကိုကြောက်တဲ့အခက်အခဲမျိုးရင်ဆိုင်ရတတ်ပါတယ်။ဒီအခက်အခဲကိုကြော်လွှားနိုင်မှုဂျပန်နိုင်ငံကကာမန်ဂျိုရှိတေးဂီတာဖွဲ့ကမျက်နှာဖုံးဆွတ်တွေနဲ့ဆန်းသက်ပြီးတော့တီထွင်လိုက်တာပါ။မျက်နှာဖုံးတဲ့ main ကလေးများလို့နာမည်ပေးထားတဲ့တေးဂီတာအဖွဲ့ကိုပြီးခဲ့တဲ့3နှစ်ကစပြီးတော့ဖွဲ့ခဲ့ပြီးတဲ့နောက်ပိုင်းလူတွေပူပြီးကြိုက်လာခဲ့ကြတာပါ။ပြော်ပြော်ပြေတုန်းကလူ400တောင်ပြည့်အောင်အမပေးခဲ့ပေမဲ့လေအခုတော့ပြည့်သက်1000ငွေဆက်နဲ့ကြာဝဲယုံမာတော်မှနေရာခက်ခဲရှိတဲ့အထိအပေးခံနေရပါတယ်ပြီးခဲ့တဲ့နှစ်ဇန်နဝါရီလကထုတ်တဲ့ Dear Albama ဆိုရင်တော့ထုတ်ပြီးတစ်ပတ်အတွင်းမှာ2000လောက်ကိုအောင်ရောင်းချခဲ့ရလို့ဂျပန်နိုင်ငံတမိုင်းမှာအမျိုးသမီးဒေးဂီတာအဖွဲ့တစ်ခုရဲ့အမြင့်ဆုံးအရောင်းဆန်ခြင်းကိုတင်သွားနိုင်ခဲ့တာပါအဖွဲ့ဝင်ဆက်ရှိဦးပါတဲ့ကာမန်ဂျော်ရှီအဖွဲ့ဟာဂျပန်နိုင်ငံအတွင်းနေမှာပဲနဲ့အာရှနိုင်ငံတွေကတခြားမျိုးကြီးတွေကစီကိုပါသွားပြီးတော့ဖျော်ဖြေနေပါပြီ။မျက်နှာဖုံးတွေမတက်လို့မရတော့ပါဘူး။ဖျော်ဖြေသူရဲ့ဘဝတွေကအစိပ်ပိုင်းတစ်ခုဖြစ်လာပါပြီ။ဆိုပြီးတော့ကာမန်ဂျော်ရှီအဖွဲ့ဝင်မင်းကလေးတယောက်ကပြောပါတယ်ရှင်။2016ခုနှစ်ဘီလနေ့ရက်စနေနေ့တီဗီမဂ္ဂဇင်းအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV အစီအစဉ်တွေကို87.7 ဂျူလူကနေပြီးတော့နေ့တိုင်း9:00နာရီမှာအစီအစဉ်အသစ်တွေကိုထုတ်လွှင့်ပေးပါတယ်နောက်နေ့ညအစီအစဉ်အသစ်မပြောင်းခင်အထိကိုလည်းအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA TV မဂ္ဂဇင်းအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ခါအစီအစဉ်တွေမှာပြန်ဆုံပါအောင်ပါရှင်